အားလုံးပဲမင်္ဂလာပါခင်ဗျာစာရေးဆရာအက္ခဇောရေးသားတဲ့လင်းမွေလှမောင်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်မျှဝေပေးသွားမှာဖြစ်ပါတယ်အချိန်ကတော့1960ဝန်းကျင်ခန့်အချိန်ကဖြစ်ပါတယ်ရန်ကုန်တိုင်းအတွင်းတိုက်ကြီးမြို့ကိုကျော်လွန်လိုက်ရင်မြောင်းတကာဆံပြကျွေးရသို့ရောက်ရှိနိုင်ပေတယ်ထိုခေတ်ကမြောင်းတကာရွာမှာသိပ်ပြီးမကြီးမှာမစီကားသေးပေထို့မြောင်းတကာရွာနှင့်မဏိမဝေးတွင်ရွာကလေးများရှိပြီးထို့ရွာကလေးများမှာအမည်နာမှာအဖြစ်တိတိကျကျမရှိဘဲလေးအိမ်စုငါးအိမ်စုစသဖြင့်သာခေါ်ဆိုကြတယ်ရွာဟုဆိုရတော့လဲဆွေမျိုးသားချင်းများကအိမ်ငါးလုံးအိမ်ဆယ်လုံးခန့်ဆောက်ခါနေထိုင်ကြခြင်းဖြစ်တယ်ထို့အနီးအနားတွင်တော့လေကွင်းများရှိတယ်ယခုတော့ထိုးရွာကလေးကရောင်းတကာကြေးရွာအတွင်းသို့ဝင်သွားကြပြီဖြစ်တယ်သူ့နာမည်ကကိုလှမောင်သူကရောင်းတကာရွာအနီးရွာငယ်လေးတစ်ရွာဖြစ်သောငါးအိမ်စုရွာတွင်နေထိုင်နေငါးအိမ်စုဟုခေါ်တော်လဲအိမ်ကအလုံး20လောက်ရှိတယ်ရွာကိုစတင်တည်ထောင်နေထိုင်စဉ်ကအိမ်ငါးလုံးသာရှိသောကြောင့်ထို့သို့ခေါ်ဆိုခြင်းဟုလူကြီးသူမများကဆိုတယ်ကိုလှမောင်မှာအသက်32နှစ်ရှိပြီဖြစ်ပြီးအရက်ချေချေထောင်ထောင်မောင်းမောင်းနဲ့ဗလခတ်တောင်တောင်ဖြစ်တယ်ဗလတောင်းရခြင်းမှာလဲကာယဗလကိုစိတ်ဝင်စားတယ်မျိုးတက်တဲ့အခါကာယဗလလေးကျင့်သည့်ဆောင်းများကိုဝယ်ယူဖတ်ချုပ်ပြီးနောက်လိုက်လံလေးကျင့်တယ်ထို့အတွက်ကြောင့်ကိုလှမောင်၏ကိုလုံးတွင်ကျွတ်သားများနဲ့အလွန်ကြည်ကောင်းလာတယ်ကိုလာမောင်မဗလအကြွားကျင်လာလားမပြောတတ်အမြဲတမ်းအပေါ်ကစွတ်ကြဲအင်ကြီးသာဝတ်ဆင်တတ်တယ်တခါတရံလဲအပေါ်ပိုင်းဗလာကျင်းနေတတ်တယ်လက်မောင်းများရေအုံများတွင်ဗလာကြီးတွေကအကျက်လိုက်အခဲလိုက်ကြီးတွေခြိကြတယ်အောက်ပိုင်းကတော့ပဆိုးတူတူဝတ်ထားပြီးခြေသလုံးကျွတ်သားကြီးတွေအလွန်တုတ်ခိုင်တမ်းမာလှတယ်ဗလာကောင်းသလိုအားလဲအလွန်ကောင်းတယ်ကိုလာမောင်ကလဲအလုပ်ကိုတဆိုင်မမတ်လုပ်တယ်မိဘများဤလဲရာလုပ်ငန်းကိုလုပ်ကိုင်းပြီးအိမ်တောင်မပြုတ်သေးပေမိဘများခြံဝိုင်းဤတောင်ဘက်တွင်တဲအိမ်ကလေးထိုးပြီးနေထိုင်နေအစားလဲတန်းသလိုအလုပ်လဲတန်းသည့်အတွက်မိဘမောင်နှမများကအားထားရတယ်သို့သောကိုလာမောင်မှာမကောင်းတဲ့အကျင့်တစ်ခုရှိတယ်ထိုအရာကတော့မွေသားကြိုက်ခြင်းပင်ဖြစ်တယ်မွေသားတဲ့တွင်လင်းမွေသားအားအလွန်ကြိုက်နှစ်သက်တယ်သူတို့နေတဝိုက်ကမွေအလွန်ပေါများလှတယ်လင်းမွေများလည်းပေါများသဖြင့်ကိုလာမောင်ကလင်းမွေကိုတမင်တကာလိုက်ဖမ်းလေရှိတယ်ဖြို့ကိုလာမောင်ကြီးမိုးတဲ့လေတဲ့ဘယ်သွားမလို့တော့ဗျလေကွင်းဇာကယိုးနာကိုတွားမလို့ဗျအဲ့ဒီမှာဖားဥတွေဖားလက်တက်တွေတွေးထားတယ်ဒါဆိုထုံးစံအတိုင်းလင်းမွေဖမ်းမှုပဲပေါ့ဒါပေါ့ဗျာဒီကောင်းလေးကဖားသိကြိတ်ထားမဟုတ်လားဒီညဆောင်းဖမ်းရင်နောက်နေစားဖို့၄50ကောင်းတော့ရမထနေဗျရွာသားတယောက်နဲ့စကားပြောရင်လေကန်းသိန်းယိုးများအတိုင်း16လာခဲ့တယ်ညနေလုပ်ငန်းပြီးချိန်မှအိမ်တွင်ထမင်းစားပြီးပြန်ထွက်ခဲ့သည်မို့နေကစောင်းနေပြီဖြစ်တယ်။မိုးကြမို့မိုးကကောင်းလာတယ်။ကိုလှမောင်လည်းမိုးရေခမောင်ကြီးစောင်းထားပြီးနောက်ဝါးနှင်ပြုလုပ်ထားသည့်ပချုပ်တစ်ခုကိုလွှဲထားတယ်။လက်နှိပ်ဓာမီကိုလည်းအသင့်ကိုင်းရင်တပ်ပင်တပင်အောက်တွင်စောင်းနေတော့တယ်။မိုးချုပ်ပြီးလို့ညအချက်နိုင်ခန့်ချီပြီဖြစ်တယ်။ပဝင်းကျင်တွင်ပိုးကောင်ဩတံများဖားဩတံများနှင့်စူညာနေတယ်။ထိုအချိန်လေကွင်းထဲမှမွေးကြီးများတက်လာကြတယ်။ဖားပေါက်ကလေးများအားလားရောက်ဖမ်းယူစားတောက်ကြခြင်းဖြစ်တယ်။လင်းမွေကြီးများမှာနှွေတနှွေလုံးမြေအောက်တွင်အောင်းနေရသဖြင့်စူဖြိုးနေတယ်။ကိုလှမောင်လည်းထိုမွေးကြီးများအစာစားနေသည်ကိုစောင့်ကြည့်နေတယ်။
ဖားတွေကိုမျိုးပြီးတော့မှမွေကိုလိုက်ဖမ်းတယ်ထိုအချိန်မွေများမှာသိပ်မပြေးနိုင်တော့ဘူးလင်းမွေကြီးခုတ်ကိုစက်ခနဲ့ကောက်ကင်ပြီးပချုပ်အတွင်းသို့ထဲလိုက်တယ်နောက်မွေတကောင်ကိုတော့ခုတ်ကိုလှမ်းကင်လိုက်စဉ်မွေကမွေလိန်မွေကောက်သွားသဖြင့်လက်ကလွဲသွားတယ်ထိုအချိန်တွင်လင်းမွေကြီးကကိုလှမောင်၏လက်ဖြံအားကိုက်ထဲလိုက်တယ်ကိုလှမောင်ကလည်းနောက်လက်တစ်ဖက်ဖြင့်လင်းမွေကိုဖမ်းယူလိုက်တယ်လင်းမွေ၏အစွဲတွေကကိုလှမောင်၏လက်ဖြံကြွက်သားကြီးများအတွင်စိုက်ဝင်နေတယ်အောင်မာမင်းကငါ့ကိုကိုက်တယ်ပေါ့အေးအိမ်ရောက်ရင်တော့မင်းကငါအရင်ချက်စားရမယ်ထိုးတို့ပြောပြီးနောက်မွေကြီးကိုပချုပ်တွင်းသို့ထိုးထဲလိုက်တယ်လင်းမွေကအစိတ်မရှိသည်မို့ကိုလှမောင်လက်တွင်ကြိုက်ချရသာဖြစ်ပြီးကြီးကြီးမားမားဒဏ်ရာမရပေ။၎င်းမတိုင်းမီမှာပင်ပချုပ်ကြီးကလေးလံနေပြီဖြစ်ရာကိုလှမောင်လည်းအိမ်သို့ပြန်လာခဲ့တယ်။သူနေထိုင်သည့်တဲကလေး၏ခြေရင်းတွင်ဝါပချုပ်အကျဲကြီးများရှိတယ်။ကိုလှမောင်ကပြန်လာပြီးနောက်လင်းမွေများကိုထုတ်လိုက်တယ်။ထို့နောက်လင်းမွေ၏ခါအိုကိုင်းကလက်ချောင်းနှစ်ချောင်းကြားတွင်ညှက်လိုက်ပြီးအားနှင့်ညှစ်ထည့်လိုက်တယ်။မွေ၏ခါယိုကျိုးသမားပေါပေါလာသည်ကိုကိုလှမောင်ကရေမောရင်နားထောင်နေလိုက်တယ်။ထို့နောက်ထိုလင်းမွေများကိုပချုပ်ကျဲကြီးအများအတွင်သို့ထည့်လိုက်တော်တယ်။ထို့နောက်နောက်ထပ်လင်းမွေတစ်ကောင်ကိုထုတ်ယူလိုက်ပြန်တယ်။မင်းကခုနကငါ့ကိုကိုက်ထားတဲ့အကောင်မဟုတ်လားလာခဲ့စမ်းလင်းမွေခါကိုချိုးလိုက်ပြီးနောက်ပချုပ်အတွင်ပြန်ထဲထားလိုက်ပြန်တယ်မိမွေပြီးတော့တန်တဲဟုတ်တလုံးကိုထဲမိဘူပေါ်တင်လိုက်တယ်ထိုအထဲသူရေကိုသိမ့်ုံမျှထဲလိုက်ပြီးနောက်ကြစ်သွန်ပြူငရုတ်သီးစီစာခတ်လိုက်တယ်ထို့နောက်ခါချိုးထားသည့်လင်းမွေကြီးကိုယူလိုက်ပြီးနောက်ခေါင်းနဲ့အမိပြမှကင်ကာဆောင်းဆွဲလိုက်တယ်ပြက်ပြက်ပြုတ်မွေးဤကြောရိုးစမြားတပြုတ်ပြုတ်ပြုတ်နေသည့်အတန်များကိုကြားလိုက်ရတယ်ထို့နောက်မွေကြီးမှာပျော်သွားတယ်ဓာတ်ထက်ထက်နဲ့မွေဤမေအောင်ကိုခွဲလိုက်ပြီးနောက်ဘိုက်ကိုဆက်ခွဲလိုက်ခါမွေအတွင်ကလီစာများကိုဆွဲထုတ်လိုက်တယ်ရင်းနှွေးကလည်းပွတ်ပွဲစူးနေပြီးမို့ထိုးမွေကြီးအားရင်းနှွေးတဲ့ပြစ်ထည့်လိုက်ပြန်တယ်မွေကြီးမှာရုတ်တရက်တော့မသေးသေးပေထိုးရင်ွေးပူရဲတွင်လူးလွန်နေသေးတယ်ခဏနေမွေးချက်တော့ညံ့နေကတဲထားသည့်ထမင်းလေးလုံးချက်အိုးကြီးကိုမယူလိုက်ပြီးနောက်မွေးကိုအကောင်လိုက်ဖဲ့ကာစားတယ်ပြင်တွယ်တွယ်မွေးအေကွန်ကြီးကိုဝါရင်ဒဲဟိုးတဲ့ကရေတွေခတ်တော့လိုက်နဲ့အာရပါရစားနေတယ်စားတော့ပြီးတော့မှအိမ်မော်တပြီးအိတ်တော်တယ်အောင်မလေးလှမောင်ရဲ့မင်းအကျင့်นี่မပြင်းသေးဘူးလားမနေ့လဲတဲ့စင်ကာနီအမေဖြစ်သူကအော်ဟဲ့ပြောဆိုနေတယ်အမေကလည်းဗျာကျုပ်မွေသားစားတာစမ်းသလားမွေသားစားတာတော့မစမ်းဘူးပေါ့ဒါပေမဲ့မွေကိုခါရိုက်ချိုးတာကတော့စမ်းတာပေါ့ဩအမေကလည်းမွေကိုခုလိုခါရိုက်ချိုးထားတော့မွေကပြေးလဲမပြေးနိုင်သေးလဲမသေးနိုင်ဘူးပေါ့ဒီတော့မှကျုပ်စားခြင်းတဲ့အခါကြရင်အသားကလေးဖမ်းပြီးစားယုံမယ်လက်လဲလက်ဆက်ထားပေါ့အေးပါဟဲ့နင်းဒီလိုကြက်ကြက်လို့ကြားလာနင်းတနေ့ဝက်လိုက်လိမ့်မယ်သိရဲ့လားအမေအပြောကိုနားမထောင်တော့ပဲလဲတဲ့သူထွက်ခဲ့တယ်ကိုလှမောင်ကအရက်တော့မတော့တဲ့သူ့ထံတွင်လင်းမွေများကိုခါရိုက်ချိုးပြီးမွေးမြူထားကစားကာနီမှချက်စားတတ်သည့်အကျဉ်စိုးတစ်ခုရှိသည်ကလွဲပြီးလူကောင်းသူကောင်းဖြစ်တယ်ထို့သို့ပြုလုပ်တတ်သည့်အတွက်သူအားလည်းလင်းမွေလှမောင်ဟုရွာတွင်သာမကမြောင်းတကားရွာအထိပါနာမည်ကြီးနေတော့တယ်အချိန်လေးကတဖြည်းဖြည်းကုန်လာခဲ့တယ်မိုးဥထုပြီးလို့စောင်းတောင်ကုန်ပြီးຫນွေဥပင်ရောက်ခဲ့ပြီဖြစ်တယ်ထိုးချင်းတွင်လ
连妹妹都没洗着的皮，过来忙的要，妹子没参加啦，嫁给皮皮的，女母老家来巴的，这也过来忙的要，印度人太内人，阿皮皮都个难考的皮，查哪个嘞？大姨，俺都亲戚个，哥哥陪你个，阿干的打棉的皮瓜，免得钱来哦。母家刘家说：“得看你个周家罗嘛，那边出来天东路下大坡，过那忙嘞，二姨出来边，把锁骨变回来看，看那段天口的马几个摔裂，得边几坡都跌开嘞，得边车片个墙塌边，边那个片出来的，得看面个口里没的，出前段都能。”看人人在干包砖，林梅的讲我面来牙的，哈，林梅就罢了，还没去。梅个在干我一百点的嘞，过来忙嘞，在干一片多，这片边周边这多嘞，我讲你进来的，一片片多个，嘿，大姨，在干一片呐，不断的嘿，阿英讲你口吃哈。过那忙嘞，生产来的，得看沿岸的口腔壁，耳朵，得看要没有加多把个，阿该路面，每个出边多的许多，都旁边那面不好背，头上，每个人旁边多，得看一片那都都该多来的，脚红，这浪的，得看脚等几年多，过那忙的要。这边我妈表姐多嘞，本来表姐多比，后转口吃差的，再看你这看婆都，看你家的也多，看过两出来的都偏多嘞，其他面嘞，过来帮我商量抽卡，产生老比闹，你这样使用都不假嘞，用这个妈的宅基，宅基妈的硬性使用机是都小哪个嘞，两只小转嘞。过那忙啊，拿钱弄的撇，我喊我舅家来把拿给的。阿妹姨，给把我们家阿妹的拿来查。有那些卡在有的，寂寞多的，交友识的嘞，比较多的，点不上有嘞，最多的。像我一表子阿娘个，家里丫头，过那忙阿妹个，我还比我有多的。阿妹的那忙也。阿拉年月的年变来啦，还第一啦。谁用砖？这边看这边的闹，印度变哪家的？都你谈的，这个里台砖边，别来几大你谈伢的。其他的个，楼墙没伢着呗，鳌拜地多个的。不说的个，伢你，你那一看熟练，过来贸易，拿金龙的片。我还是当面讲，俺印度有阿个那个，碰乱多的一天，接老奶奶，这看着样，这伢老我还你得的，我们里拿来他，拿来他别，给家宝，出都我那人，东拉看家多着，姑拉忙嘛，还有我一定要骗那边，一看啊，等等妈妈出来讲讲。七个的古拉毛呢，龙王没丢着呗？一路面，表出那边闹，不应该那的古拉毛偏多个嘞。这伢着，古拉毛的要，阿龙接龙抓，我还那的偏，阿妹呢偏偏多个，比哪家嘞？古拉毛啊，这江边我经验，一路见面有理，阿妹耶，没的，没几的在哪嘞？给家宝，抽到熬夜流浪的嘞，过那忙谁跑多比撇的，多陪个，过那忙我听他样的喽，阿没撇多个嘞，过那忙我不会陪他嘞，没记，没记的，多，没拉家嘞，抽到实在熬的人，哪会看家着，过那忙的要认得多嘞，多没个。边边多比，一表多的户，天来多嘞。过那忙的要干着，
มนุษย์ตัวเอเซเช่นเนี่ยไอ้เบียวตัวแกบีพี่เด้กูล่ามองเดียวกันรอไม่มีลูกท้าแกดีอากูดูวัจจุเอียมีข้อสองยาดูไล่ป่าตัวแกเบบีเนี่ยบ่ต้องเจอข้างจ้าแกบีพี่เด้ตัวโตเลยมีองค์กับสัมผัสเจียวจวนเลี้ยงมวยล่ามองหูเบียวไล่เลี้ยงเชื่อมีน้องมีลูกจีมีตัวโตดีจ้าดีเลย เลี้ยงมวยล่ามองอีเจ้างูจานเนี่ยเดี๋ยวมีอะไรด้วยเลยขณะพอบียาเกเรตัวโตเลยเช่นนี้เท่าไหร่รู้ไหมเบียวเว่ยตั้งเวก้าอยู่เว่ยอพยพเด็กคู่อพยพเบียวสมะจุนีวารอเลยอารมณ์